ကျွန်တော်ဘလာအရင်ကြွားတာတော့မဟုတ်ဘူးပေါ့ဒါပေမဲ့ကျွန်တော်ကြွားဖို့တော့ဆော်လာတာပဲအခုလက်ရှိအနေထားကတော့ကျွန်တော်ပေါင်ချင်အောင်တိတ်တောင်မချင်ပြီဒါပေမဲ့ကျွန်တော်က203 204လောက်တော့ရှိမှာကျွန်တော်ကတခြားအသားတွေလုံးဝမစားဘူးကျွန်တော်တို့အပြတနာတစ်ခုကကြတော့ကျွန်တော်ကဟိုအမဲသားမစားဘူးဝက်သားမစားဘူးစိတ်သားမစားဘူးကျွန်တော် chicken only ပဲစားတဲ့အခါကျတော့ကျွန်တော်တို့က difficulty တစ်ခုရှိတယ်အဲ့ဒါဆိုတော့ချက်သားပဲကျွန်တော်ကများများစားတယ်နိုင်ငံသားမင်းသားဆန်ထားတဲ့မင်းသားတွေဆိုတော့မရှိဘူးလားတော့မဟုတ်ပါဘူးရှိပါတယ်ဒါပေမဲ့တစ်ခါကျလို့ရှိရင်ဘယ်လိုပြောမလဲသူတို့ပုံစံတိုင်းကိုဖြစ်နိုင်မှာမဟုတ်တာတစ်ခါကျလို့ရှိရင်အဲ့လိုမျိုးဖြစ်တတ်တယ်လေကျွန်တော်ကသူများတွေကို motivation ပြန်ပေးခြင်းနဲ့လူမျိုးဖြစ်ခြင်းတဲ့အခါကျတော့ကျွန်တော်အများနဲ့ကိုကိုကိုပဲပြိုင်ငါပါဟုတ်ကဲ့ပါဒီတည်းကတော့ကျွန်တော်တို့ next generation full launch event လေးပေါ့လေဒီနေ့မှာဆိုလို့ရှိရင်ကျွန်တော်ကားနှစ်မျိုးကိုကျွန်တော်မိတ်ဆက်ပေးတာပေါ့နံပါတ်1ကကြတော့ကျွန်တော်မောင်းနေတဲ့ Ranger ပေါ့လေ Ranger ပေါ့2023 version ပေါ့လေအဲပြီးတော့နောက်တစ်ခုကကြတော့ Mass Enemy တို့မောင်းတဲ့ဒီ Everest ပေါ့ကျွန်တော်ကတော့ကျွန်တော် represent လုပ်တဲ့ Ranger ကိုကျွန်တော်ကပို့ပြီးသဘောကျတယ်တကယ်တမ်း full အမျိုးအစားတွေကကျွန်တော်ကြိုက်တဲ့တစ်ခုရှိရယ် Raptor ကိုကြိုက်ဒါမဲ့ဒီအခုဒီဟွာကို Ranger ကိုကြည့်ပြီးတော့ Ranger ကိုသဘောကျတယ်အရင်တော့ကကျွန်တော်တို့အထဲမှာရှိနေတဲ့ box လေးကရိုးတန်းတိတိလေးပဲအခုကလုံးဝသိရမလားအလျက်စစ်ကားထဲမှာပါတဲ့ screen size ကြီးကိုအကြီးထည့်ထားတာဆိုတော့လုံးဝအရင်လေးကျန်းတယ်ပြီးတော့ခုနကလိုကားဘယ်လိုပြောမလဲကျွန်တော်တို့ double cab ဆိုလို့ရှိရင် champion mountain ဆိုတဲ့ပုံစံမျိုးဘက်ကိုရောက်တယ်လေဒါမဲ့အခုဒီကားက luxury လေးပါတယ် champion နဲ့ရတယ်ဆိုတော့ mode တွေအများကြီးလည်းပါတယ်ဆိုတော့တော်တော်လေးကို cool ဖြစ်တယ်ပေါ့အာမူကဘလို့ရှိတယ်ဆိုတော့မသိရောပါလေကျွန်တော်ဟိုကဘယ်လိုပြောမလဲရင်ခုံလာပေါ့တဲ့ကားအစ်စ်ကြီးပုံမှာဟိုကမောင်းပြီးလာရတဲ့ feeling ရမိုက်တယ်ဗျာတဲ့မလားတကယ် off road ကိုသွားတော့မယ်ဆိုရင်မူကြီးဖြစ်နေတာအဲမိုက်တယ်ကိုတငယ်ချင်းကလမ်းမှာပါတင်ခေါ်လိုက်သေးတယ်အဲတကြအဲ okay အဲရှင်းကြတော့သူတို့တွေက bounce ဖြစ်တဲ့ခါကျတော့အဲ့မှာကလေး suspension ကိုစမ်းကြည့်တာတော်တော်ကောင်းတယ်တကယ်တော့အမှန်နဲ့ really ကောင်းတယ်ဆိုတော့မိသားစုပေါ့မိသားစုတင်ခေါ်သွားမှာပေါ့ဒါကြောရေးကြည့်ရည်နော်ကျွန်တော်တို့ဟို first and fury ရဲ့ကားရဲလို့ပဲ family is very important တယောက်တည်းမဟုတ်ကျွန်တော်မှအများကြီးရှိလာမှုရှိပါတယ်အော်မဟုတ်အဲ့ဒါကျွန်တော်တို့ဟိုမှာပါလာပါလိမ့်မယ်ဟိုဟာလေးကျွန်တော်တို့ keep ပြုံမတီတာအဲ့ဒီ season ရတဲ့အ season မှာ keep ပြုံမတီရတဲ့အဲ့ season မှာ personal my idea ကိုကျွန်တော်မှားထားတယ်နော်အဲ့မှာကြည့်ကြည့်လိုက်ပါ fashion design ကတော့တကယ်တမ်းပြောမယ်ဆိုရှင်ကျွန်တော်ကလည်းကိုယ့်အကူ gentleman set တလေးဖို့ပို့ပါပဲဒါပေမဲ့ခုနကတော့ပွဲအစီအစဉ်ကကျွန်တော် represent လုပ်တဲ့ကားကြတော့အချမ်းပတန်းဖြစ်ရမယ် muscular ဖြစ်ရမယ်ဆိုတဲ့ပုံစံမျိုးဖြစ်တဲ့ခါကျတော့ပွဲအစီအစဉ်သူများကျွန်တော်ဒီလိုလေးဝင်ပေးပါဆိုတဲ့ခါကျတော့ကျွန်တော်ဒီလိုလေးဝစ်စရာချင်းဖြစ်ပါတယ်ကျွန်တော် blood အရင်ကြွားတာတော့မဟုတ်ဘူးပေါ့ဒါပေမဲ့ကျွန်တော်ကြွားဖို့တော့ဆော်လာတာပဲခုလက်ရှိအနေထားကတော့ကျွန်တော်ပေါင်ချင်အောင်တိတ်တောင်မချင်ပြီဒါပေမဲ့ကျွန်တော်က203 204လောက်တော့ရှိမှာဆိုတော့ကျွန်တော်မှလုံးဆရာကိစ္စလေးရှိလို့လေပူဖြစ်လာဆိုတော့ဒါကျွန်တော်အဲ့ဒီတာနဲ့ပတ်သက်ပြီးတော့ knowledge sharing တွေတခုကျွန်တော်ပေးခြင်းပါတယ်။ဘာလဲဆိုကျွန်တော်ဗီဒီယိုတခုလည်းကျွန်တော်မှကျွန်တော်ရိုက်ထားတယ်။လူတယောက်ကကြတော့ကိုဘလောက် protein gram ပမာဏစားသုံးနေတယ်ဆိုတော့မသိကြဘူး။တူတူကိုလေဒါလေ့လာထားတဲ့လူကြမ်းမှသိတာ။ကျွန်တော်ကို form ကျွန်တော်တို့ဆိုလို့ရှိရင်တော့ကျွန်တော်ကကိုယ့်ရဲ့ပေါင်လေးချိန်နဲ့ညီများတဲ့ gram ပမာဏကိုစားသုံးတယ်။ဥပမာကျွန်တော်ကပေါင်200ရှိရယ်ဆိုလို့ရှိရင် protein က200 gram လောက်အနည်းဆုံးစားမယ်။အဲ့မဲ့ကျွန်တော်ကလေးကျင်ကန်ကိုဟာကိုးစောတဲ့လူဆိုတော့ maybe ကျွန်တော်အတွက်ဆိုလို့ရှိရင် 600 gram လောက်ကျွန်တော်လိုအပ်တယ်။အလောက်လောက်လိုအပ်တယ်ဆိုတော့ကျွန်တော်အတွက်က protein တွေအများကြီးထည့်ရတယ်။အဲ့ဆိုတော့ခုနကတော့လို့ကြက်ဦးတစ်လုံးမှာ protein gram ပမာဏပါတယ်ဆိုတာ internet မှာရှာကြည့်လိုက်ပါ။ဆိုတော့ကျွန်တော်အတွက်နည်းတော့နည်းနေသေးတယ်။ဒါကြောင့်ရှိရင် 30 မကတော့စားသုံးတယ်။အဲ့တော့ကျွန်တော်လိုအပ်တဲ့ gram ပမာဏကိုဒီလောက်ကနေနည်းနည်းယူတယ်။ပြီးတော့ chicken တို့ vegetable တို့ကလည်းယူတယ်။ပြီးတစ်ခါကျရှိထပ်ပြီးလိုအပ်တယ်ဆိုဖြည့်စွက်အစားအစာဖြစ်တဲ့protein တွေကျွန်တော်တောက်ပါတယ်အဲကို့မှာလိုအပ်တဲ့ protein ဖြည့်ရပမာဏပြည့်အောင်ကျွန်တော်ပါဆိုဖြည့်နေတာပေါ့အဲချမင်းမစားဘူးဘာလို့စားတော့ဖြည့်စားလဲဆိုလို့ရှိရင်တော့ကျွန်တော်အချက်သားများများစားရတယ်ကျွန်တော်ကတခြားအသားတွေလုံးဝမစားဘူးကျွန်တော်တို့အပြတနာတစ်ခုကကြတော့ကျွန်တော်ကဟိုအမဲသားမစားဘူးဝက်သားမစားဘူးစိတ်သားမစားဘူးကျွန်တော် chicken only ပဲစားရတဲ့အခါကျတော့ကျွန်တော်တို့က difficulty တစ်ခုရှိတယ်အဲဆိုတော့ချက်သားပဲကျွန်တော်ကများများစားရတယ်အဲခါကြလို့ရှိရင်စားဖို့မှမီတဲ့ခါကျဟိုကျွန်တော်ဟိုအရှိရအင်လာသူကပြောသလိုဖြော်တော့ရတဲ့အဆင့်တွေပါရောက်သွားတာကျွန်တော်ကတော့ CP ချက်ပဲစားဘာလို့လဲဆိုတော့နိုင်ငံသားဘော်ဒီဘီလာတွေအားလုံးလည်း CP ချက်ပဲစားပါတယ်ဘာမှချက်ကြတော့ကျွန်တော်တို့ကကောင်းတယ်သို့သောအကောင့်သေးတဲ့ခါကျတော့ကျွန်တော်တို့က brand နဲ့စားအများကြီးကုန်တယ်ဆိုတော့ CP ချက်ပဲကျွန်တော်စားပါ
ဘယ်လိုခက်ခဲမှုရှိလဲဆိုရှင်တော့ဟိုဟာအဓိကတော့ကိုသွားကျင်နေတဲ့အဲတာဂက်နဲ့ဂိုးကိုတိပဲဆိုလို့ရှင်တော့အဆင်ပြေပါတယ်ဒါကြတော့ရှင်ကိုကကိုခန္ဓာကိုယ်နဲ့လိုက်ဖက်ညီတယ်ခန္ဓာကိုယ်အချိုးစားကိုတစ်စင်ပြီးတစ်စင်တစ်စင်ပြီးစင်ကျွန်တော်ပြောင်းလဲရတာချက်ချင်းဘုံတိုင်းဆိုဖြစ်လာတာမဟုတ်ဘူးကျွန်တော်ဆိုရှင်အခုဆော့လာတဲ့ကစားတက်တန်းကိုပြောတာနော်10နှစ်ပတ်ဝန်းကျင်တော့ရှိနေပြီရှင်ကိုနေ10နှစ်အဲ့ပတ်ဝန်းကျင်တော့ရှိနေပြီဆိုတော့အခါကျတော့အထိုက်လျောက်ကသူ့ဟာသူမာစစ်ဘစ်ဒက်ကတသက်လုံးပြဓာကြီးကိုပဲဆော့လာတဲ့ပုံစံမျိုးဖြစ်နေတဲ့ခါကျတော့ဒီလိုမျိုးတိုက်မေဘီဖြစ်ကောင်းဖြစ်နိုင်တယ်အခုမှစဆော့နေတဲ့အတွက်ကကြတော့ကိုနဲ့အနည်းဆက်ဆုံးဖြစ်နေပေမဲ့ body type တစ်ခုကိုရွေးချယ်ပြီးတော့အဲ့ goal ကိုပဲအရင်သွားတာပို့ပြီးတော့အဆင်ပြေမဟုတ်ဘူးဆိုရှင်အတားကြီးကမဖြစ်နိုင်တော့ဘူးငါတို့တည်းစိတ်တက်ကြတယ်ဖြစ်နိုင်မှလည်းမဟုတ်တော့ဘူးဆိုတော့စိတ်တွေဝင်လာတဲ့ခါကျရင်ဂျင်းကိုတို့တွေကစိတ်နာသွားလိမ့်မုန်းသွားလိမ့်အားကစားအစားမလုပ်ချင်တဲ့ပုံစံမျိုးဖြစ်သွားလိမ့်မယ်ပေါ့အဲ့တော့ကျွန်တော်ကြံ့ညာပေးချင်တာကတော့ကိုနဲ့အနည်းဆက်ဆုံး life ဖက်ညီတဲ့ body goal မျိုးစားမျိုးကြီးအရင်ရွေးချယ်ပါကျွန်တော်အတွက်ကကျွန်တော်ကပြည့်မှာမဟုတ်သေးဘူးဘာဖြစ်ဆိုတော့ကျွန်တော်ကwatch meနောက်ထပ် 7 week လောက်ကျွန်တော်စောင့်ကြည့်ပြပါအဲကြတော့ရှင်နောက်ထပ်တစ်ဆင့်ကျွန်တော်ထပ်ပြောင်းအောင်ဟုတ်တယ်အခုတော့နောက်တော့ဓာတ်ပုံရိုက်တဲ့အခါမှာကျွန်တော်လုံးဝဒီဗာလဲအာနုကရှိရလေဟိုဟိုကလေတာမီနေတာတွေကအကွက်တွေပါညာရဲ့ရိုက်လိုက်သေးတယ်အဲလေတတူကတော့ကြိုက်ပါတယ်ဒါပေမဲ့တတူကဘာပုံထိုးမှမသိတော့အခုချိန်တည်းကမထိုးဖြစ်သေးတာဒါဆိုတော့ဒီတိုင်းလေးပဲလေကောင်းပါတယ်ကားတေးလေးတွေမစည်းကျင်ရယ်စိတ်မျိုးလားရှိတာပေါ့ဒါပေမဲ့ဟိုကိုကကားကြီးတော့ကြိုက်တယ်အခု Ranger ဆိုတော့တော်တော်ကြားတယ်ဒါပဲကက်လေအဂျင်းနေပါသွားရဆိုကျွန်တော်မိုက်တယ်လေကိုရဲ့လူကောင်နဲ့ကားနဲ့ကွက်တီပဲဆိုတော့ဝန်ထမ်းအောင်စူးစမ်းနေပါတယ်ရှိရဲ့အဲ့တော့ပတ်စံနေအများကြီးရှာနေရတော့ပေါ့မကြီးရအဲ့မို့ဒါတော့ကျွန်တော်တို့ပြောရမယ်ဆိုရှင်ဟိုပါပေါ့လေတပ်ပုံရိုက်တဲ့ခါကြလို့ရှိရင်ကျွန်တော်တို့ပုံမှန်နဲ့ formal အတိုင်းဘဲချင်ညာလက်လုပ်တဲ့ခါကြလို့ရှိရင်နံပါတ်1ချက်ကျွန်တော်တို့ကကြော်ညာလုပ်တဲ့ခါကြတော့ဘောင်းမီမပေါ်ဘူးဗျာပြီးရလူခန္ဓာကိုယ်ချိုးစားမပေါ်ဘူးဆိုတော့ခါကြလိုချင်တဲ့ဓာတ်ပုံမျိုးစားမျိုးမရဘူးဖြစ်နေတာမရဘူးလားမဟုတ်ရိုက်ကြည့်တယ်ပုံစံမျိုးစုံရိုက်ကြည့်တယ်ဘဲချင်ညာလက်မှမဟုတ်ဘဲချင်ပလက်တွေဘဲချင်ညာလက်တွေအစုံရိုက်တယ်ဒါပေမဲ့ client ကရွေးချယ်လိုက်တဲ့ပုံကအဲ့ပုံဖြစ်နေတာဒါပေမဲ့အဲ့ပုံအဆင်ပြေတာဟုတ်ဒီဇိုင်းလုပ်တဲ့ခါကြလို့ရှိရင်လည်းအဆင်ပြေကြည့်ရတဲ့ခါမှဆိုလို့အဆင်ပြေတဲ့ခါကြတော့အဲ့ပုံရွေးချယ်လိုက်တာပေါ့အဲ့အကြောင်းပေါ့တကယ်ပြီးတာကတော့ကျွန်တော်တကယ်ပြေးလို့ရတယ်တကယ်တမ်းကျွန်တော်ရဲ့ဒါကတော့ကျွန်တော်တို့ကအရင်ကတည်းကမော်ရယ်ဘွားကနေလာခဲ့တာဆိုတော့ဓာတ်ပုံမလိုရရမယ်ဆိုတော့ကျွန်တော်တို့သိတယ်လေအဲအကြောင်းမလို့သူတို့တွေဆိုစာလေးတွေကွန်မန့်လေးချစ်ဖို့ကောင်းတာလေးပါအဲ့ရတဲ့မှာလိုက်လို့ကြည့်တယ်တဲ့ဘာညာပေါ့အဲ့ရတဲ့မှာလွတ်တော့ရတယ်ဒါပေမဲ့ခုံပြီးလို့ကြည့်သူကတကယ်ရတယ်သူကချဲလိုက်ကုန်မယ်ဆိုတော့မဟုတ်တကယ်တမ်းဒါကျွန်တော်အဲ့ဟာဆိုရှင်တကယ်အပြင်မှာပြေးပြေးတာမဟုတ်ကျွန်တော်တို့ကဆိုကျွန်တော်တို့ဓာတ်ပုံသဘောသဘာဝအရာဘေးနားမှာမီးပန်းနေရှိရဗျာပြေးလို့တကယ်ပြေးလို့မရဘူးဆိုတော့အပြေးတဲ့ပုံစံပေါ်အောင်လို့ကိုယ့်အကိုကျွန်တော်ဆိုလို့ရှိရင်တော့ရိုးသားပြောင်းမယ်ဆိုရင်ကျွန်တော်ခုံပြီးရိုက်တာအချိန်ပါတဲ့ movement ပြောင်းကိုကျွန်တော်ခုံပြီးရိုက်တာဒါပဲနိုင်ငံသားမင်းသားစံထားတဲ့မင်းသားတွေဆိုတော့မရှိဘူးလားတော့မဟုတ်ပါဘူးရှိပါတယ်ဒါပေမဲ့တခါကျလို့ရှိရင်ဘယ်လိုပြောမလဲသူတို့ပုံစံတိုင်းကိုဖြစ်နိုင်မှာမဟုတ်တာတခါကျလို့ရှိရင်အဲ့လိုမျိုးဖြစ်တတ်တယ်လေတခါကျလို့ရှိရင်ကိုခန္ဓာကိုယ်ပဲကိုဘယ်လိုပုံစံပြောင်းလဲလာမလဲဆိုတဲ့အရာတစ်ခုပဲပို့စိတ်ဝင်စားတော့တယ်ဒါပေမဲ့ဆိုတော့ကျွန်တော်ကသူများတွေကို motivation ပြန်ပေးခြင်းနဲ့လူမျိုးဖြစ်ခြင်းတဲ့အခါကျတော့ကျွန်တော်အများနဲ့ကိုပဲပြိုင်လေးရောက်လောက်ပဲလို့ပါအရင်ကမလုပ်ပါနဲ့နော်အားတွေလည်းရမ်းကုန်လို့ပါအာဒီပွဲတွဲဆိုတာလည်းဆိုင်ကျွန်တော်ရှစ်လပိုင်းထဲမှာကျွန်တော်ရုပ်ရှင်ကရိုက်ဖို့ရှိတယ်အဲပြီးတော့လို့ရှိရင်ကြော်ညာအကြီးတစ်ခုရိုက်ဖို့ရှိတယ်အဲပြီးတော့အဲ့ဒါတွေတော့ကျွတ်ပြင်ဆင်နေတာပေါ့ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်မှတ်မိမလားတော့မသိဘူးဟိုအဲ့လိုမျိုး၃နှစ်လောက်ရှိပြီကျွန်တော်မရိုက်တာ motivation video တွေအဲဂျားထဲမှာခုနကတော့ covid တွေပါနေဖြစ်လို့ပေါ့လေဆိုတော့ဒီနှစ်ကပြန်ရိုက်တဲ့အခါကျတော့အရင်နှစ်တွေကထူးအောင်လည်းမတူညီတဲ့နောက်ထပ်ထူးအောင်တခုကိုချပြခြင်းတဲ့အခါကျတော့ပုံပြီးစ조사တာပေါ့ကျွန်တော်အမြဲတမ်းဗီဒီယိုတစ်ခုလာလဲဒီကောင်ကဒီပုံစံတိုင်းပဲဆိုတာမျိုးကျွန်တော်ဖြစ်ချင်းဆိုတော့ပိုကောင်းတယ်ပိုမိုက်တယ်ပိုပြီးတော့ဟိုထားကြတယ်ဆိုတဲ့ပုံစံမျိုးကျွန်တော်ပြခြင်းတာဗျာဒီဥစ္စာတွေကကျတော့အားကစားတကယ်ဆော့ရလူတွေကျတော့ကြည့်တတ်တယ်မာဆယ်တွေပါကျတော့ပို့ပြီးတော့လင်းမာဆယ်မက်တွေတိုးလာလားဒီကောင်ကတ်တင်တွေပို့ဖြစ်လာလားရစ်ဖြစ်လာလားဆိုတော့ကြည့်တတ်တဲ့သူကြည့်တယ်ပုံမှန်အများအားဖြင့်ဆိုဒီတော့ဆိုကောင်းနေပြီဒါပေမဲ့မဟုတ်တကယ် professional way ရကျတော့ကြည့်တတ်တဲ့လူကကြည့်တတ်တယ်ပေါ့ဒါတော့ရှိလာမှာပေါ့ငါဘယ်သူမှတော့ကိုယ်လည်းမသိသေးဘူးရှိလာမှာပေါ့ဟုတ်ကဲ့ပါchicken ရတယ်ပြည်သက်တွေကိုဇီနေရတယ်ပဲကျွန်တော်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အခုပြည်သက်တွေအားပေးနေလို့လည်းကျွန်တော်ထူအောင်ဆိုတာဆက်ပြီးတော့ရက်တည်နိုင်တာပေါ့လေအဲ့တော့ကျွန်တော်လည်းအများကြီးစူးစမ်းနေပါတယ်ကျွန်တော်လည်းဆက်လက်ပြီးတော့
ားပေးကြပါကျေးဇူးတင်ပါတယ်